Krishna အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီမကြာမီမှာဒီကာတိကလရဲ့အတွက်ရှဝနမအစီအစဉ်လေးစတင်မှာဖြစ်ပါတယ်ဆိုတော့ဒီနေ့ပြောမယ့်ပုဂ္ဂိုလ်ကတော့His Grace Bhaja Govindam Das Prabhu ji ဖြစ်ပါတယ်သူက School of Bhakti မှာစာသင်နေတဲ့ဆရာလည်းဖြစ်တယ်ဂီတာ live တို့တခြား course တွေကိုလည်းသူကသင်ပေးနေတဲ့ဆရာလည်းဖြစ်ပါတယ်Bhaktivedanta Manor မှာပုံမှန် Srimad Bhagavatam class Chaitanya Charitamrita class တွေပေးနေတဲ့သူလည်းဖြစ်ပါတယ်ငယ်တယ်ဆိုရင်မဲ့ကဘာတစ်ခုလုံးကိုဆက်နွယ်ပြီးတော့အလုပ်လုပ်နေတဲ့သူလည်းဖြစ်ပါတယ်ပြီးတော့ဒီ course တွေကိုကျွန်တော်တို့ curriculum development လို့ခေါ်တဲ့ဒီသင်ကြားရေး course တွေကိုတိစောက်တဲ့နေရာမှာလည်းသူကအဓိကနေရာနဲ့အခန်းကဏ္ဍအနေနဲ့ပါပါတယ်ဆိုတော့သူလုပ်နေတာတွေတော့အများကြီးပေါ့လေဆိုတော့သူရှိရနေပြီးတော့အခုဒီနေ့ကျွန်တော် Radha Kund appearance အကြောင်းကိုနားထောင်ကြည့်အောင် Yes Prabhu we can start Prabhu, thank you for inviting me again. I hope devotees can put the camera on. ကင်မရာဖွင့်လို့ရတဲ့လူတွေရှိရင်ဖွင့်ပါတဲ့ Let's start with Mangalacharna. Om Jnana Timirandasya Jnananjana Shalakaya Chakshurunmilitam Yena Tasmai Shri Gurave Namah Shri Chaitanya Manobhishtam Sthapitam Yena Bhutale Swayam Rupa Kadambhayam Dadati Swapadantikam Vandeham Shri Guru Shri Utapadakamagam Shri Gurun Vaishnavamascha Shri Rupam Sagrajatam Sagana Raghunatanvitam Tam Sajivam Sadhvetam Savadutam Parijana Saitam Krishna Chaitanya Devam Shri Radha Krishna Padan Savanagirita Shri Vishakhamvitamascha He Krishna Kurana Sindhu Dinabandho Jagatpate Gopesha Gopika Kanta Radha Kanta Namustate Tapta Kanchana Gaurangi Radhe Vrindavaneshwari Vrishabhanusute Devi Pranamami Hari Priye Vanchakalpatarubhyascha Kripa Sindhuveva cha Patitanam Pavanebhyo Vaishnavebhyo Namo Namah Namo Vishnupadaya Krishna Prishtaya Bhutale Srimate Bhakti Vedanta Swami Nityanamane Namaste Saraswati Deve Gauravani Pracharine Nirvishesha Shunyavadi Paschatya Deshatarine Jai Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadhara Shivasadi Gaura Bhaktivinoda Hare Krishna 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 Hare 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 Rama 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 Hare Hare. Thank you everybody for joining. အားလုံးကျေးဇူးတင်ပါတယ်တဲ့ဝင်ပြီးတော့နားထောင်ပေးတဲ့အတွက် Just a quick one for Rasik Shekhar Prabhu. If my voice does cut out or if there's an echo, let me know and I can put a headset in. Yes bro yes we'll definitely do Jay, so thank you and it's nice to be able to glorify the festivals and the pastimes in Kartik Mas. so Prabhu အားတဲ့ဒီကာတိကလမှာပေါ့နော်ဒီလိုဘုရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ချီးကျူးတာချီးမွမ်းခံဖို့အတွက်ပေါ့နော်အခွင့်အရေးရတာကိုသူအင်မတန်မှဝမ်းသာပါတယ်တဲ့ And there's many festivals that are mentioned on the Vaishnav calendar in this month. ဒီလမှာ Vaishnava calendar ထဲမှာပေါ်ပြထားပါတယ်ဆိုတော့ဒီပွဲတော်တွေအများကြီးရှိပါတယ်တဲ့ There's one like Sharad Purnima, which is where Krishna desired to experience deep loving exchanges with his devotees. And even Lord Shiva came to have an experience of that exchange too. so Sharad Purnima ဆိုတဲ့ပွဲဆိုရှိတယ်ဒီ Sharad Purnima မှာ Krishna ကပါဆုံးဖြတ်လိုက်လို့သူ့ရဲ့ Bhakta တွေနဲ့ပေါ့သူ့ရဲ့ devotee တွေသူ့ရဲ့တာဝကတွေနဲ့သူအင်မတန်မှရင်းရင်းနှီးနှီးနဲ့ဆက်ဆံမှုတကူကိုသူကတိဆောက်ခြင်းနဲ့ဆိုပြီးတော့လုပ်ခဲ့တဲ့ခြင်းဖြစ်တယ်နောက်ဆုံး Shiva ကြီးကိုယ်တိုင်တော်မှာဘုရားရှင် Shiva ကိုယ်တိုင်တော်မှာအဲ့ဒီအချိန်မှာလာပြီးတော့ Krishna နဲ့နော်ညီစပ်အောင်လုပ်ခဲ့တယ်တဲ့ Next week we'll celebrate Diwali and Govindam Puja as well as Damodar Leela. so နောက်တစ်ပတ်မှာဆိုရင်ဒီပါလီရှိတယ် Govindam Puja ရှိတယ်နောက်ကျွန်တော် Damodar Leela ကိုလည်းတစ်လလုံးကျင်းပနေကြတယ် And then we'll also celebrate a unique pastime later on, which is called Gopashtami. ပြီးတော့အင်မတန်မှထူးခြားတဲ့အင်မတန်မှအားထူးခြားအဟောဝယ်ကောင်းတဲ့ Gopashtami ဆိုတဲ့ပွဲတော်ကိုလည်းကျွန်တော်ဒီလမှာကျင်းပကြတယ်တဲ့ And this is where Krishna gets promoted from being a calf herder to a cow herder. Cow Herder. to From herding calves
from looking after calves to Oh, looking okay, after. okay, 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 understand. So အဲ့ဒီ Govindam ဆိုတာတကယ်တမ်းပြောရင်သူကခလေးပေါ့နွားပေါက်လေးတွေကိုတော့ထိန်းတဲ့ယာဒူးကနေပြီးတော့နွားအကြီးတွေကိုထိန်းတဲ့ယာဒူးဖြစ်သွားတဲ့အချိန်ပေါ့ And the festival I've chosen for us to meditate on is a festival which describes the pure love between Lord Krishna and his devotees. ဆိုတော့အခုပရဗုပြောပြမယ်เนาะအကြောင်းအရာကတော့ဘယ်ပွဲတော်မှာအခြေခံပြီးတော့လုပ်တာလဲဆိုတော့ Krishna နဲ့သူ့ရဲ့ Bhakta တွေပေါ့သူ့ရဲ့ devotee တွေကြားထဲမှာရှိတဲ့မေတ္တာနှောင်ပွဲမှုကိုအခြေခံပြီးတော့ဖြစ်ခဲ့ပါတယ်ဆိုတဲ့ပွဲတော်တစ်ခုနဲ့ပတ်သက်ပြီးတော့ဒီမှာရှင်းပြမှာဖြစ်ပါတယ်တဲ့ And that's the appearance of Radha Kund, which was celebrated a few days back. ဆိုတော့အဲ့ဒါကတော့ Radha Kunda ပေါ်ထုံးနေမှုတော့အိစာနဲ့ပတ်သက်ပြီးတော့ရှင်းပြဖြစ်တယ်ကျွန်တော်တို့ပြီးခဲ့တဲ့နည်းနည်းရက်တော့နည်းနည်းကြော်သွားပြီပေါ့လေ But what is Radha Kund? ဆိုတော့ဒါဆို Radha Kund ဆိုတာဘာလဲပေါ့ Kunda means a small lake or a pond. ဆိုတော့ Kunda ဆိုတာဒီရေအိုင်ငယ်လေးတစ်ခုကိုပြောတာဖြစ်တယ် And Radha, as many will know, means Srimati Radharani. ဆိုတော့ Radha ဆိုတာကတော့အားလုံးပဲသိတဲ့အတိုင်းပဲရှင်မတိရာဓာရဏီကိုကိုးစားပြုတာဖြစ်တယ် And who is she? ရာဓာနီကဘာတူလဲ She's sometimes described as the principal gopi, sometimes the eternal consort. တော့သူ့ကိုတခါတလေကြာရင်အရေးကြီးဆုံးကိုပြီးလို့ပြောကြတယ်တခါတလေကြာရင်လည်းထာဝရကျင့်ရတော်လို့ပြောကြတယ်ဘုရားရှင်ကရစ်နာရဲ့ But from a tattva or philosophical perspective, she's described as the Ladani Shakti or the pleasure potency of the Lord. သူ့ကိုတကယ်လို့ကျွန်တော်ကတတ်တော်ပေါ့နော်ဒီ philosophy ပေါ့အတွေးခေါ်ပိုင်းဆိုင်ရာကျွန်တော်တတ်တော်ဘက်ကကြည့်မယ်ဆိုရင်နော်သူဟာလာဒနီရှက်တီလို့ခေါ်တယ်အတွင်းတကူတော်ဖြစ်တယ်ဘုရားရှင်ကရစ်နာရဲ့အတွင်းတကူတော်ဖြစ်ပါတယ်တဲ့ In the Chaitanya Charitamrita, there's a very nice verse that says, ကျေတနာကြတာမင်းမှာဒီပါဠိလေးပါပါတယ်တဲ့ Radha Krishna Aicha Sada Eka Eswarup, Lila Rasa Aswadita Dharidoi Rup. ဆိုဒီပါဠိလေးကိုပြောပြထားတယ်ပေါ့နော် And it's translated as, thus Radha and Lord Krishna are one. ဘုရားရှင်ရာဓာနဲ့ဘုရားရှင်ကရစ်နာကတဆူတည်းဖြစ်တယ်တဲ့နှစ်စုတဆူဖြစ်တယ်တဲ့ Yet they have taken two forms to enjoy the mellows of pastimes. တကယ်တမ်းဒီနှစ်ပါးကတဆူတည်းဖြစ်တယ်ဒါပေမဲ့နှစ်ဆူခွဲပြီးတော့တယောက်ကိုတယောက်ပျော်ရွှင်အောင်တယောက်ကိုတယောက်ဖြည့်ပတ်အနေနဲ့သူတို့ကခံစားဖို့တော့ကိုတဆူကနေပြီးတော့နှစ်ဆူဖြစ်ခဲ့တာဖြစ်တယ် When the Lord wants to experience an exchange of love, an exchange of relationship, then the Lord manifests as two. ဆိုဘုရားရှင်ကသူကဒီမေတ္တာကိုတစ်ခုနဲ့တယောက်နဲ့တယောက်ကြားထဲမှာသူကနှောင်ပွဲမှုတိဆောက်ခြင်းတဲ့အခါမှာတယောက်နဲ့တယောက်ကြားထဲမှာရှိတဲ့ relationship ကိုတိဆောက်ခြင်းတဲ့အခါမှာဘုရားရှင်ကတဆူကနေပြီးတော့နှစ်ဆူအဖြစ်ပွင့်တော်မူတယ် And that's the Supreme Lord Krishna and his feminine counterpart, Srimati Radharani. အဲ့ဒါကတော့ဘုရားရှင်ကရစ်နာနဲ့သူ့ရဲ့ဒီဟိုပါပေါ့အမဒတ်အနေနဲ့ပွင့်ခဲ့ပါတယ်ဆိုတော့အိဋ္ဌိယဒတ်အနေနဲ့ပွင့်ခဲ့ပါတယ်ဆိုတော့ရှင်မတိရာဓာရဏီဖြစ်ပါတယ် And they're described as being non-different or non-separable. သူတို့နှစ်ပါးကိုကျွန်တော်တို့ကမတူဘူးလို့လည်းပြောလို့မရသလိုကွဲပြားခြားနားတယ်လို့လည်းပြောလို့မရပါဘူးခွဲ Just like, sorry just like musk deer and its scent can't be separated, just as fire and heat can't be separated, just as sugar and sweetness can't be separated. In the same ကြားနဲ့အချိုးတဲ့နဲ့ခွဲလို့မရသလိုမီးနဲ့အပူတဲ့နဲ့ခွဲလို့မရသလိုဒီဟိုပါပေါ့ဒီအစီတွေနဲ့သူ့ရဲ့အနံ့တွေနဲ့ခွဲလို့မရသလိုအဲ့လိုမျိုးခွဲလို့မရဘူး In the same way, Krishna and Radharani can't be separated. အဲ့လိုပါပဲတဲ့ဘုရားရှင်ကရစ်နာနဲ့ရှင်မတိရာဓာရဏီဟာသူတို့နှစ်ယောက်ပါကိုခွဲလို့မရပါဘူး And so we see this Radha Kund is the lake or the pond of Srimati Radharani. ဆိုတော့ဒီရာဓာကွန်းဒီရှင်မတိရာဓာရဏီရဲ့ရေအိုင်ငယ်လေးဖြစ်တယ် And geographically, it's located at the foot of Govindam Hill in Vrindavan. သူ့ကိုတကယ်လို့ဒီပထဝီရပေါ့ပထဝီမြေပြင်ရကြည့်မယ်ဆိုရင်ဂိုဝဒန်တောင်ရဲ့တောင်ခြေမှာရှိတယ် And this Kund is glorified in many, many poems, in many ashtakams or songs by the acharyas. ဆိုတော့ဒီကုဏ္ဏနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ရဲ့အာချာရီယာတွေပေါ့နော်တကယ်သာသနာပြုပုဂ္ဂိုလ်ဒီပုဂ္ဂိုလ်မြတ်တွေကနေပြီးတော့
တခြင်းပေါင်းများစွာစာပေပေါင်းများစွာရေးသားတည်ကုန်ထားကြပါတယ် And there are many poems that become exponentially more beneficial when chanted in Radha Kund. ဆိုတော့နောက်တစ်ခုကအဲ့ဒီရာဇကုန်းအကြောင်းကိုအဲ့လိုမျိုးရေးထားတဲ့စာတွေအများကြီးရှိသလိုကျွန်တော်တချို့သောစတိုကာတွေတချို့သောပါရတွေကရာဇကုန်းမှာသွားပြီးတော့ရွတ်ဆိုတဲ့အခါမှာသူ့ရဲ့တကူဟာအစပေါင်းများစွာပို့ပြီးတော့တကူပို့ရှိလာတာကိုလည်းတွေ့ရတယ် Even when we look at Rupa Goswami's Upadeshamrita, which Srila Prabhupada translated as Nectar of Instruction, ဆိုတော့ဥမာပရောပတ်ကျွန်တော်တို့ဘာသာပြန်ထားပါတယ်ဆိုတော့ဥပဒေဇာမစ်ပေါ့နော်ရှီလာရူပကိုဆွာမီရေးထားတဲ့ဥပဒေဇာမစ်ကိုပရောပတ်ပြန်ပြီးတော့ရေးထားတယ်ကျွန်တော်တို့Nectar of Instruction ဆိုတဲ့ဥစ္စာပေါ့ပါရ17ခုပါတဲ့ဥစ္စာ which is the instruction manual for a sincere and serious practitioner of Krishna consciousness. Krishna conscious ကိုတကယ် serious လေးလေးနက်နက်လုပ်ချင်တဲ့သူတွေအတွက်ကိုဒါဟာဒီစာအုပ်လေးဟာသူကလက်ဆွဲစာအုပ်ဖြစ်ရမယ် We see that Srila Prabhupada and Rupa Goswami describe the glories of Radha Kund in multiple places. အဲ့ဒီမှာပရောပတ်ပဲဖြစ်ဖြစ်ရှီလာရူပကိုဆွာမီပဲဖြစ်ဖြစ်တရားကိုဒီရာဇကွန်းကိုနေရာပေါင်းများစွာမှာချီးမွမ်းထားတာကိုတွေ့ရပါလိမ့်မယ် In the purport of verse 11, Srila Prabhupada mentions တော့ပါရ17ရဲ့ရှင်းလင်းချက်မှာပေါ့နော်ရှီလာပရောပတ်ကဘာရှင်းပြထားလဲဆိုရင် the conclusion is that to live on the banks of the Radha Kund and to bathe there daily constitute the highest perfection of devotional service. ဆိုတော့ပရောပတ်ကဘာရေးထားလဲဆိုရင်ကျွန်တော်တို့ဗတိဘဝတစ်ခုလုံးရဲ့နောက်ဆုံးပန်းတိုင်ကပါလဲဆိုတော့တဲ့အဲ့ဒီရာဇကွန်းသားမှာနေပြီးတော့ရာဇကွန်းရဲ့ရေကိုနေ့တိုင်းချိုးပြီးတော့ခရစ်ယာန်နုတ်တိကိုတိဆောက်ပြီးတော့အဲ့ဒီမှာရှိတဲ့သူတော်စင်တွေရဲ့စကားကိုနားထောင်ပြီးတော့ဘဝကိုတိဆောက်ခြင်းပဲတဲ့ In just one purport, Srila Prabhupada establishes the supreme position of Shri Radha. ဆိုတော့အဲ့ဒီရှင်းလင်းချက်တစ်ခုတည်းနဲ့တင်ဒီရာဇကွန်းရဲ့အဆင့်အမြင့်ဆုံးအနေအထားကိုပရောပတ်ကပေါ်ကျူးလိုက်တာဖြစ်ပါတယ် So why is Radha Kund glorious? ရာဇကွန်း Glorious. glorious Why is it? ဘာဖြစ်လို့ဒီရာဇကွန်းတာဒီလောက်ထိချီးမွမ်းငန်းဖွင့်ရလောက်အောင်နာမည်ကြီးနေရတာလဲ It's explained that Radha Kund is like the liquid form of Srimati Radharani. ဒီရာဇကွန်းဆိုတာတကယ်တမ်းပြောရင်ရှီမတိရာဇာနီကိုအရေးဘဝနဲ့မြင်ရတယ်လို့ပါပဲတဲ့ It's not just a holy place or a holy dham, but it's a manifest. အဲ့ဒီဟာကပေါ့နော်ဒီမြင့်မြတ်ဌာနီတစ်ခုတည်းပေါ့တိတက်တစ်ခုတည်းမဟုတ်ဘူးပေါ့ဒီရေတွေအားလုံးဟာဘုရားရှင်သာသနာနီကိုယ်တိုင်ဖြစ်တယ် But it's a manifestation of pure love for Krishna in a liquid form. ဆိုတော့ဒီဟာဘာကိုကိုစားပြုလဲဆိုရင်ဘုရားရှင်ကရစ်နာရဲ့မေတ္တာပေါ့မေတ္တာကသူကအရေးပျော်ကျနေတဲ့အနေအထားကိုကိုစားပြုပါတယ် In the same purport, Srila Prabhupada mentions အဲ့ဒီရှင်းလင်းချက်မှာပဲပရောပတ်ကပြန်ပြောပြတယ် the lake is so exalted because it belongs to Srimati Radharani, who is the most beloved object of Sri Krishna. ဒီရေအိုင်လေးဟာတဲ့ရှီမတိရာဇာနီပိုင်တာဖြစ်တယ်။ရှီမတိရာဇာနီကဘုရားရှင်ကရစ်နာရဲ့အချစ်ဆုံးပုဂ္ဂိုလ်ဖြစ်တယ် Among all the gopis, she is the most beloved. ဒီဂိုပီတွေအားလုံးထဲမှာကရစ်နာအချစ်ဆုံးဂိုပီတယောက်ဖြစ်တယ် Similarly, her lake, Shri Radha Kund, is also described by great sages as a lake that is as dear to Krishna as Radha herself. အဲ့ဒီရာဇကွန်းဟာတဲ့အာချာရီယာတွေကဗာရှင်းပြလဲဆိုရင်ရှီမတိရာဇာနီကိုကရစ်နာကဘလောက်ချစ်တယ်လဲအဲ့လောက်ကိုရာဇကွန်းကိုလည်းဘုရားရှင်ကရစ်နာအင်မတန်မှတန်ရုံးစင်ရှိတဲ့ချစ်တယ် Indeed, Krishna's love for Radha Kund and Srimati Radharani is the same in all respects. ဆိုတော့ဒီကရစ်နာရဲ့ရာဇကွန်းပေါ်မှာထားတဲ့မေတ္တာနဲ့ရှီမတိရာဇာနီပေါ်မှာထားတဲ့ဥစ္စာကတစ်ထပ်တည်းဖြစ်တယ် So, just as Srimati Radharani is the Ladini or the pleasure potency in the form of a person, ဆိုတော့ရှီမတိရာဇာနီဟာဒီလာဇနီရှက်တီပေါ့အတွင်းတကူတော်ဘုရားရှင်ကရစ်နာရဲ့အတွင်းတကူတော်ဒီအတွင်းတကူတော်ကိုဘုရားရှင်ကပုဂ္ဂိုလ်အနေနဲ့စောင့်ထားတာကိုရှီမတိရာဇာနီလို့ခေါ်သလို Radha Kund is
the manifestation of Radharani's pure love or the Ladini potency in a liquid form. ရာဇကွန်းဟာရှင်မတိရာဇာနီးကပုဂ္ဂိုလ်သဘောဆောင်တဲ့မေတ္တာဓာတ်ဖြစ်တယ်လို့ရှင်မတိရာဇာနီးရဲ့အရေးသဘောဆောင်တဲ့မေတ္တာဓာတ်သည်ရာဇကွန်းဖြစ်တယ် And its greatness is not based on physical size, but based on the purity and the density of its potency and love. ဆိုတော့ဒီမြင့်မြတ်ခြင်းကသူဟိုရေအိုင်ကြီးကကြီးလို့တော့ဘာလို့မဟုတ်ဘူးအဲ့ဒီရေအိုင်ထဲမှာရှိပါတယ်ဆိုတော့ဘုရားရှင်ခရစ်ယာန်ရဲ့မေတ္တာဓာတ်နဲ့လေးနက်မှုဟာဘာနဲ့မှမတူအောင်နိုင်ရှင်လို့မရအောင်ကြီးလို့ဒီရာဇကွန်းကပို့ပြီးတော့မြင့်မြတ်တာဖြစ်ပါတယ် And for those who are familiar with Radha Kund, you know that there's another Kund next to it. ရာဇကွန်းနဲ့ယင်းနှီးတဲ့သူတွေကတော့တချို့တော့သိကြမယ်တဲ့ရာဇကွန်းရဲ့ဘေးမှာနောက်ထပ်ကွန်းတစ်ခုရှိတယ်တဲ့ရေအိုင် And that is called Sham Kund. အဲ့ဒီရေကန်ကိုကျတော့ကျွန်တော်ဘာလို့ခေါ်လဲဆိုတော့ရှာမကွန်းတော့လို့ခေါ်တယ် So what's the pastime of how Radha Kund and Sham Kund came here? ဒီရာဇကွန်းနဲ့ရှာမကွန်းကဘလို့ဖြစ်လာတာလဲဆိုတာကိုကျွန်တော်ကြည့်အောင် And actually, this is not described in the Srimad Bhagavatam as per what Shukdev Goswami recited. ဆိုတော့ဒီဟာကိုရှုခဒေကိုစာမီပြောပြပါတယ်ဆိုတော့ရှင်မတ်ဘာဂဝတမကတော့အဲ့လိုမျိုးတော့အတိအကျတော့ဓာတ်ရိုက်ကြီးရေးထားတာတော့မရှိပါဘူးတဲ့ But Srila Prabhupada's disciples mercifully reference Vishwanath Chakravarti Thakur in one of the purports who describes this pastime. ဆိုတော့ဒီပရဟုပတ်ရဲ့တပည့်တာဝကတွေကနေပြီးတော့ရှီလာဝိရှနဝချကရဝတိတာကူကနေပြီးတော့ရှင်းပြတဲ့ဥစ္စာကိုယူပြီးတော့ကျွန်တော်တို့ကိုပြန်ပြီးတော့ရေးသားထားပေးတာလည်းရှိပါတယ်တဲ့ And so for our meditation, maybe we can absorb ourselves in the pastime. ဆိုတော့ကျွန်တော်တို့အတွက်ကောင်းကျိုးအတွက်ပေါ့နော်အခုဒီဇတ်တော်လေးကိုကျွန်တော်တို့အာယုံပြုနားထောင်ကြည့်အောင် So this is Srimad Bhagavatam, Canto 10, Chapter 36. ဆိုတော့ဒါဒီကန္နာကြီး30အခန်း36မှာဒီအဖြစ်အပျက်ကဖြစ်ခဲ့တာပါ Which is entitled The Slaying of Arishta, the Bull Demon. ဆိုတော့အဲ့ဒီမှာနော်ဒီနွားတိုးပေါ့နော် Rishta ဆိုအဲ့နွားတိုး demon ပေါ့ဒီဘလူးကိုတတ်လိုက်တယ်ဆိုတဲ့အခန်းပေါ့နော် So the pastime goes that Arishtasur was a great demon who came to the village where Krishna lived in the form of a great bull. ဆိုတော့ Rishta ကသူကနော်ဒီနွားတိုးဆိုတဲ့နော်ပုံစံကိုယူပြီးတော့ဒီဘလူးအနေနဲ့ဒီဗန္ဒဝန်ကိုလာပြီးတော့ Krishna ကိုဒုက္ခပေးဖို့လာတာ He was so strong that when he would gallop, when he would run, the earth would tremble. ဆိုတော့ဒီကောင်ဘလောက်ထိကြီးမားလဲဘလောက်ထိခွန်အားရှိလဲဆိုရင် तू ကအဲ့လိုမျိုးနော်ဒုံဆိုင်ပြီးတော့လာတယ်ဆိုရင်ကဘာကြီးကတုံသွားမယ်တဲ့ When he'd stand still, he'd use his horns and he'd create tears on the embankments of the river. ဆိုတော့ तू ကငိမ့်နေတဲ့ချိန်မှာဆိုရင်လည်းသူ့ရဲ့ဂျိုနဲ့နော်ဒီမြကမ်းမှာရှိတဲ့ဥစ္စာတွေအားလုံးကိုဆွဲချတယ် And he was so big that the hump on the back of his body would be like a mountain, such that the clouds thought it was a mountain. so သူကဘလောက်ကြီးလဲဆိုရင်နော်ဒီဘလူးပေါ့ဒီနတိုးဘလူးကဘလောက်ကြီးလဲဆိုရင်သူ့ရဲ့ကြောမှာရှိတဲ့ဘိုးပေါ့နော်နွားရဲ့ဘိုးဟာဘလောက်ထိကြီးနေဆိုရင်တိန်နေနားကိုရောက်နေလို့တိန်နေရတော့ဘာထင်လဲဆိုတော့ဒီလောက်ကြီးတဲ့နော်ဟိုဟာပေါ့တောင်ကြီးလားလို့ထင်ကြတယ် And so the clouds would hover around his hump. ဒါကြောင့်တောင်နေဘေးနားတောင်လို့ထင်ပြီးတော့တိန်နေရတဲ့အဲ့ဒီနွားဘိုးရဲ့ပတ်ပတ်လည်မှာသွားနေကြတယ် And his roar was so ferocious like a lion. is what His it's raw okay သူရဲ့အော်ဟစ်တဲ့အတန်ပေါ့သူရဲ့ဒီနွားရဲ့အော်လိုက်တဲ့အတန်ကလည်းကျင်သိတ်တကောင်လိုမျိုးတအားဘာဖြစ်လဲဆိုတော့ကြမ်းတမ်းပြီးတော့ခတ်ထန်ပြီးတော့လူတွေအဲ့လိုမျိုးကျင်သိတ်တကောင်ရဲ့ဟိန်းတန်လိုမျိုးဖြစ်တယ်လို့ That all the pregnant women and the pregnant cows would have miscarriages. ဆိုတော့အဲ့ဒီအတန်ကိုနားထောင်လိုက်ရင်တကယ်လို့ကိုဝန်ဆောင်ထားတဲ့မိန်းမတွေပါလေဆိုရင်ကိုဝန်အောင်ပြစ်ကြသွားမယ် And so naturally, what do the Vrajavasis do? ဆိုတော့အဲ့ဒီကကြရင်ဗရဂျဘာစီတွေကဒီလောက်ကြောက်လာရင်မလုပ်ကြမထင်လေတဲ့ They go to Krishna and say, Krishna, Krishna, save me. ဆိုတော့ Krishna ရှိသွားပြီးတော့သူတို့မလုပ်ကြမလဲ Krishna ကဲပါဆိုပြီးတော့ပြောကြမှာပေါ့ And
before this chapter in the Bhagavatam, we see that Krishna was relishing the gopis describing his glories. So di matai mi akha ma jaro no Krishna ga gopi de tu ye achong ko chi chu la ko thain pi do ayasa khan pi do sinsa de akhan pare to. And so now he's thinking, how dare this demon come and ruin the mood in the atmosphere? So nga de law di kaung kaung le tu do pyo da de ko na taung ni da di balu ga la pi do ai di mood ko pya aung lou de kwa so tu dosa thot twa de Krishna. So he tells the Brajvasis, like, don't worry, I'm here. So Brajavasi de ko pyo da bo no Vrindavan ma shi de tu de ba ma bu ne nga shi de. And then he goes and challenges the demon. So pi do tu ba lo so ai di flu shi twa pi do tu ba lo le. Saint call de to he aung la san mo. He says, who do you think you are, scaring everyone when I'm right here to punish you? Ya main ko main ba kaung thin ni da le nga ko dai di ma shi ne main ko nga apit dan pi lo ya de nga ko dai di ma shi na main ko main ba sia yi thin da le. And to anger Arishtasur even more, Krishna puts his arms, slaps his arms like a wrestler. တော့အဲ့ဒီ Aristus ကိုပို့ပြီးတော့ဒေါသထွက်အောင်သူကနော်လက်ခမောင်းတွေပါခတ်ပြလိုက်တယ် Krishna ကတခါတည်း And then Krishna also just leans on the shoulder of one of his gopas as if, come. တော့သူ့ကိုယ်သူလည်းလက်တစ်ဖက်နဲ့ပါလို့ဆိုဘေးမှာရှိတဲ့ကိုပါတယောက်ကိုမီးပြီးတော့အဲ့အောင်လာစမ်းပေါ့စိန်ခေါ်တာပေါ့ And so Arishtasur becomes so mad that he charges at Krishna. ဆိုတော့ Aristus ကတခါတည်းဒေါသထွက်တာပေါ့ဗျာဒေါသထွက်ပြီးတော့တခါတည်း Krishna ရှိတဲ့နေရာကိုတခါတည်းဒုံဆိုင်ပြီးတော့ပြေးလာတယ်ဆို He's thinking this young boy who has no arms, he drinks his mother's milk, is challenging me. အဲဒီဘလူးကကြောဘာတင်တာလဲဆိုတော့ဒီကလေးတေးသေးလေးကဘာလဲဆရာကြီးလားပေါ့ no ပဲတောက်နေတဲ့အရွယ်လောက်ပဲရှိသေးတယ်ဒီကောင်ကငါ့ဘလူးငါလိုဘလူးကိုလာပြီးတော့စိန်ခေါ်ရဲတယ်ပေါ့ And as he comes closer to Krishna, Krishna just takes his horns and pushes him back. တော့ Krishna နားကိုရောက်လာတဲ့အခါကျတော့ Krishna ဘာမှမလုပ်ဘူးသူ့ရဲ့ဂျိုးတစ်ခုကိုကင်လိုက်ပြီးတော့အသာလေးတွန်းလိုက်တယ် And so Arishtasur is provoked even more. ဆိုတော့အဲ့ကကျတော့တွန်းလိုက်တော့ပို့ပြီးတော့ Aristus ကပို့ပြီးတော့ဒေါသထွက်တာ And this time he mindlessly, without thinking, he charges at the Lord again. ဒီတစ်ခေါက်ကျတော့ Aristus ကလုံးဝသူ့ကိုထိန်းလို့မရတော့ဘူးအတကုံဝင်ပြီးတော့ Krishna ကိုဝင်ပြီးတော့တိုက်ဖို့ကြိုးစားတယ် And this time Krishna takes his horns and thrashes him like a wet cloth. ဒီတစ်ခေါက်ကျတော့ Krishna ဘာလို့လဲဆိုတော့ဂျိုးနှစ်ဖက်ကိုကင်လိုက်တယ်ကင်လိုက်ပြီးတော့ဘာလို့လဲဆိုတော့တစ်ခါတည်းတော့ဒီကျွန်တော်တို့တော့အဝတ်လျှော်တယ်မလားအဝတ်ကိုဒီလိုရိုက်တယ်မလားအဝတ်ကိုဒီလိုရိုက်တယ်လို့သူ့ရဲ့ဂျိုးနှစ်ဖက်ကိုကင်ပြီးတော့ခေါင်းကိုတစ်ခါတည်းအဝတ်လျှော်လို့မြေကြီးနဲ့ရိုက်ပလိုက်တယ် When everybody is drying their clothes, they can imagine they're whacking Arishtasur on the ground. အဲ့တော့နောက်ဆိုရင်အဝတ်လျှော်တိုင်းပေါ့နော် Aristus ကို Krishna ကအဲ့လိုရိုက်တယ်လို့မျိုးကိုယ့်ဟာကိုစိတ်ကူးကြည့်လိုက်ပါတယ် And then Krishna takes one of the horns of Arishtasur and strikes Arishtasur's body until he dies. နောက်ဒီဟာအဲ့လိုလည်းလုပ်ပြီးတော့ဘာလို့လဲဆိုတော့ Krishna ကအဲ့ဒီဂျိုးတစ်ဖက်ကိုကင်လိုက်တယ်ကင်လိုက်ပြီးတော့သူကဘာလို့လဲဆိုတော့ Krishna ကဒီ Aristus ကိုတစ်ခါတည်းမြေကြီးထဲမှာတစ်ခါတည်းတုတ်ပြီးတော့တစ်ခါတည်းတပ်ပလိုက်တယ်တေးတဲ့ဒီ And then what happens after this is what Vishwanath Chakravarti Thakur describes, quoting the Puranas. တော့ဒီနောက်ပိုင်းမှာ Vishwanath Chakravarti Thakur ကဒီ Puran ထဲမှာပါတဲ့ဟာတွေကိုရည်ညွှန်းပြီးတော့ထုတ်နှုတ်ပြီးတော့ဒီမှာထပ်ပြီးတော့တင်ပြတယ်တဲ့ It's described that after killing the demon, Krishna approaches the gopis. တော့ဒီအခုန Aristus ကိုတတ်ပြီးတဲ့အခါမှာ Krishna ကဘာဆက်လုပ်လဲဆိုတော့ gopi တွေချီသွားတယ်ဆို Because it's time for him to have his exchanges with Radharani and the other gopis. တော့ဘာလို့သွားရလဲဆိုတော့ခဏနေကြရင်သွားရာသရာနီနဲ့ gopi တွေနဲ့သွားပြီးတော့သူတို့ကြားထဲမှာရှိတဲ့ကိစ္စတွေကိုဆက်သွားမှာပေါ့သူစကားတွေပြောမယ်အဲ့လိုမျိုးပေါ့ But the gopis are thinking that you're such a sinner. You just killed a bull and you dare come close to us. gopi တွေကအဲ့မှာဗာပြောကြလဲဆိုတော့ Krishna မင်းကတော်တော်ဆိုးတဲ့ကောင်ပဲပေါ့နော်မင်းအခုပဲနွားတစ်ကောင်ကိုတတ်လာတယ်မင်းကနွားတက်ပြီးတော့မင်းငါတို့နောက်ကတ်ရဲတယ်ဟဟလား The cow is the mother and the bull is the father. You just killed a holy male cow. တကယ်တမ်းပြောရင်ဒီနွားဆိုတာဒီငါတို့ရဲ့အမေဖြစ်တယ်နတ်သိုးဆိုတာဒီငါတို့ရဲ့အဖေဖြစ်တယ်မင်းတရားကိုမင်းတတ်ဖို့မင်းအဲ့လောက်ဒီမင်းတတ်တိရှိတာလား But Krishna argues that no, he wasn't a bull.
He was a demon in the guise of a bull. ခရစ်စနာအဲ့မှာပြန်ညင်းတာပေါ့ဘာညင်းလဲဆိုတော့မဟုတ်ဘူး तू ကနွားမဟုတ်ဘူးနွားအသွင်ယူလာတဲ့ဘလူးတကောင်ဟုတ်တယ်နော် But the gopis refused to hear this. ကိုပြီးရအဲ့ဒါနားမထောင်ဒါမင်းအလကားမင်းရွှီတာပေါ့ They refused to be touched by somebody who committed such a great sin. ဆိုတော့သူတို့ကနော်ဒီလောက်ကြီးမားတဲ့အကုသိုလ်ပေါ့ဗျာနော်နွားကိုတတ်လိုက်တဲ့လူကနေပြီးတော့သူတို့ကိုလာထိမှာကိုသူကလောအထိမခံဘူး And so they tell Krishna that you have to purify yourself by bathing and going to all the holy tirthas, not on earth, but in all three worlds. ဆိုတော့အဲ့မှာသူတို့ကိုပြီးရပါပြောလို့ဆိုတော့မင်းကတအားအကုသိုလ်ကြီးသွားပြီခရစ်စနာအဲ့တော့မင်းဘာလုပ်ရမလဲဆိုတော့နော်ဒီလောက၃ပါးလုံးပေါ့ဒီကဘာကြီးတစ်ခုလုံးမဟုတ်ဘူးလောက၃ပါးလုံးပေါ့အထက်လောကအောက်လောကအကုန်လုံးမှာရှိပါတယ်ဆိုတော့တိတက်မြစ်တွေအားလုံးမှာမင်းသွားပြီးရေချိုးလာခဲ့ So Krishna is scratching his head and thinking, if I go through all the worlds, then it will take too much time. ဆိုတော့ခရစ်စနာကခေါင်းကိုပြီးတော့စဉ်းစားတယ်ဟာဒုက္ခပဲပေါ့ငါရှိသမျှဥစ္စာတွေအားလုံးကိုငါသွားမယ်ဆိုရင်ပေါ့ငါတော်တော်အချိန်ကြာမဲ့ကိစ္စပဲ And so he says, I'll bring all the holy tirthas here. အဲ့တော့ခရစ်စနာစဉ်းစားတယ်ငါသွားရင်ကြာမယ်အဲ့တော့မထူတော့ဘူးအဲ့ဒီတိတက်တွေအားလုံးကိုမလုပ်လိုက်မလဲငါဒီနေရာကိုငါခေါ်လိုက်မယ် So with his foot, he strikes the heel, the back of the foot, onto the ground and creates a big hole. အဲ့တော့ခရစ်စနာကဘာလုပ်လဲဆိုတော့အဲ့ရက်နေတဲ့နေရာမှာပဲသူ့ရဲ့ခြေထောက်ရဲ့ဖနှောင်းပေါ့နော်ဒီလက်ဖနှောင်းလိုမျိုးပေါ့ခြေထောက်ဖနှောင်းကိုသူတခါလဲစောင့်လိုက်တဲ့အခါမှာအဲ့ဒီမှာအပေါက်ဖြစ်သွားတယ် And then it's described that all the personalities from the holy tirthas come and jump into that hole to create the gun. ဆိုတော့အခုနတိတက်ရှိတဲ့တိတက်တွေမှာအားလုံးမှာရှိပါတယ်ဆိုတဲ့ဒေဝတာတွေပေါ့နော်အဲ့ဒီဒေဝတာတွေအားလုံးဟာနော်အခုနဒီသူလှုပ်လိုက်တဲ့အပေါက်ထဲမှာဝင်လာပြီးတော့ရေကိုဖြည့်ပြီးတော့ရေအိုင်ဖြစ်အောင်လုပ်ပေးကြတယ် And so now Krishna has a kund full of water. ဆိုတော့အခုကျတော့ရေအပြည့်နော်ခရစ်စနာကဘာဖြစ်သွားလဲဆိုတော့ရေအပြည့်ရသွားပြီရေအပြည့်ရသွားပြီပေါ့အဲ့ရေအိုင်ထဲမှာရေအပြည့်ရသွားပြီ And so Krishna bathes in this kund now. အဲ့ဒါခရစ်စနာကအဲ့ဒီရေထဲမှာရေချိုးလိုက်တယ်သူက And when he comes out, he becomes very arrogant. အဲ့ဒီကနေထွက်လာတဲ့အခါမှာကျတော့နော်ခရစ်စနာကဘာဖြစ်သွားလဲဆိုတော့တအားနော်ဟိုပါပေါ့နော်နည်းနည်းမောက်မာတဲ့ဒီဇိုင်းနဲ့နော်ဆရာကြီးပေါ့သူက He tells the gopis that I've just purified myself from all the sins. အဲ့မှာခရစ်စနာကဂိုပီတွေကိုပြောပြတာပေါ့ဘာပြောလဲဆိုတော့ငါကတော့ငါရဲ့အကုသိုလ်တွေအားလုံးကိုဆေးလိုက်ပြီနော် But you gopis, you probably have never performed any religious activities in your life. မင်းတို့ဂိုပီတွေကြည့်ရတာနော်တခါလေဘုရားတရားနဲ့ပတ်သက်ပြီးတော့ဘာအလုံးမလဲလုတ်ခဲ့တဲ့ပုံစံတော့မပေါ့ So why don't you take this opportunity and bathe in this holy kund? ဆိုတော့ဒါဘာပဲပြောမင်းတို့တော့အခွင့်ကောင်းပဲပေါ့နော်မင်းတို့တခါမှလည်းဘာမှကောင်းကောင်းမလုပ်ဘူးတဲ့လူတွေမဟုတ်ဘူးအဲ့တော့မင်းငါတို့အခုလုပ်ထားတဲ့ကွန်ဒမ်မှာမင်းတို့ဝင်ချိုးလိုက်ရေချိုးလိုက် So then you can also become pure like me. မင်းတို့အဲ့လိုရေချိုးလိုက်ဘာပြောငါလိုပဲမင်းတို့လည်းဖြူစင်သွားမှာပေါ့ But the gopis headed by Srimati Radharani won't have this. ဆိုတော့ဂိုပီရာရှိမတိရာသာနီဥဆောင်တဲ့ဂိုပီအဖွဲ့ကဒါကိုလုံးဝသွားသိပြီးတော့အစားမကြည့်ဘူးအဆင်မပြေဘူးပေါ့ They say that how can we bathe in this water which is full of your sin from killing the demon? ဆိုတော့သူတို့ကဘာပြောလဲဆိုတော့ခရစ်စနာနော်မင်းရှိသမျှနော်ဒီနွားကိုတက်ပြီးတော့မင်းရဲ့အကုသိုလ်တွေအားလုံးကိုဆေးထားတဲ့အဲ့ဒီရေအိုင်မှာငါတို့ချိုးရမယ်ဟုတ်လား And so the gopis decide they will make their own kund. ဆိုတော့ဂိုပီတွေကဘာလုပ်လဲလဲဆိုတော့ငါတို့ရေအိုင်ငါတို့လုပ် So they take their bangles off and start digging. ဆိုတော့သူတို့ကဘာလို့ဆိုတော့ဂိုပီတွေကလက်ကောက်တွေဝတ်ထားတယ်မလားအဲ့ဒီလက်ကောက်တွေကိုကျွတ်လိုက်ပြီးတော့အဲ့ဒီလက်ကောက်တွေနဲ့အဲ့ဒီမြေကြီးကိုတူးကြတယ် And as they're digging, a nice pond shape is created. အဲ့လိုတူးပြီးတဲ့အခါမှာသူကအခုနရေအိုင်ပုံစံမျိုးပေါက်လာတယ် And so Krishna is thinking, where will you fill it up with water? How will you get the water to fill it up? ခရစ်စနာပြောတာပေါ့နော်ရေဘယ်ရမှာတော့ And so he offers, take some water from my kund. ဆိုတော့သူပြောတယ်ရေဘယ်မှာရအောင်ငါပေးပါမယ်ငါရှီရယူလိုက်ပေါ့ But the gopis again say, no, it's full of sin. ကိုပြီးတဲ့တက်ပြောတယ်မဟုတ်အားတို့ကတော့မင်းရှီရယူဖို့မရှိဘူးမင်းချိုးထားတဲ့ဥစ္စာကအင်မတန်မှဘာဖြစ်လဲနော်ဒါဟာနော်ဒါအကုသိုလ်နဲ့ပြည့်နေတယ် And so the gopis say, we will get the water from Manasi Ganga.
ကိုပြီးရပါပြောဆိုငါတို့ကတော့မာနစီကံကရေဝဲယူမယ် And so they create a long chain of gopis and pass buckets to try and fill the kunda. ဆိုတော့သူတို့ရဲ့ကွန်းကိုကံကားကနေပြီးတော့ရေကိုတော့တခါတည်းတော့အိုးနဲ့တဲပြီးတော့တယောက်ကိုတယောက်လက်ဆင့်ကမ်းပြီးတော့အဲ့မှာရေဖြည့်ဖို့ကြိုးစားကြတယ် But out of love, Krishna is seeing all this effort and endeavor the gopis are performing. ဆိုတော့ခရစ်နာကတော့သူတို့ရဲ့မေတ္တာနဲ့ကိုပြီးတွေကဒီလိုအလုံးလုံးနေတာကိုကြည့်ပြီးတဲ့ခါကျတော့တဲ့သူကတော့သူအယံတနာသွားတယ်ခရစ်နာ And so how could he see them put all this effort in? တော့ဒီဟာကိုဒီလောက်ကြိုးစားကြတာကိုသူကတော့သဘောကျတာပေါ့ခရစ်နာက And so by his desire, a great personality comes out of his lake, out of his pond, and begs Srimati Radharani, please allow me to be of service to you. ဆိုတော့သူကခရစ်နာကတနာသွားတဲ့ခါကျတော့ခရစ်နာရဲ့ကွန်ဒါကနေပြီးတော့ခရစ်နာကွန်ဒါကိုကိုစားပြုတဲ့ပုံကိုယ်တစ်ပါးထွက်လာပြီးတော့လက်အုပ်လေးချီပြီးတော့စင်မတိရာဇာနီကိုတောင်းပန်တယ်စင်မတိရာဇာနီကျွန်တော်ကိုခမရဲ့စေဝါလုပ်ခွင့်ပြုပါဗျာဆိုပြီးတော့တောင်းပန်တယ် And so the most compassionate Srimati Radharani agrees and asks the personality, what service would you like to perform? ဆိုတော့အင်မတန်မှတနာကရုဏာကြီးမားတဲ့စင်မတိရာဇာနီကအခုနလာပြီးတော့ကြော့ပါတယ်ဆိုတော့ဒီကွန်ဒါရဲ့ကိုစားပြုပုံကိုမေးတယ်ပေါ့ဘာစေဝါလုပ်ချင်တာလဲမင်းက And so the great personality begs Srimati Radharani to allow them and all the other personalities to enter into her ditch. တော့သူကတောင်းပန်တာပေါ့နော်ကျွန်တော်ပါဝင်ပေါ့တခြားတိတက်ကလာတဲ့ပုံကိုယ်တွေအားလုံးပေါ့နော်ဒီကန်ထဲကိုကျွန်တော်တို့စီးဆင်းပြီးတော့စေပါလုပ်ခွင့်ပြုပါ And so Srimati Radharani agrees, and all these personalities, these holy tirthas, enter into that hole. ဆိုတော့အဲ့ဒီမှာရှင်မဇာဇာနီကသဘောတူလိုက်တဲ့အခါမှာသူအပါဝင်တခြားတိတက်တွေအားလုံးကအဲ့ထဲကိုဝင်သွားကြတာဖြစ်တယ် And on seeing this, Lord Krishna addresses Radharani to say that her pond that she has just created will be even more world-renowned than his own. ဆိုတော့ခရစ်နာကအဲ့ဒီမှာဗာပြောလဲဆိုတော့ရှင်မဇာဇာနီကိုမင်းရဲ့ကံဟာတဲ့ငါကံတက်ပို့ပြီးတော့နာမည်ကြီးစေရမယ်ဆိုပြီးတော့ပြောခဲ့တယ် And he promises that he will come there daily to bathe and have many water pastimes. ဆိုတော့ငါပြီးတော့ဗာလဲဂတိပေးခဲ့လဲဆိုတော့ငါအဲ့ဒီကိုနေတိုင်းလာမယ်ရာသက်ပံပေါ့ထာဝရငါနေတိုင်းလာမယ်အဲ့ဒီမှာလာပြီးတော့ငါအမြဲတမ်းကစားပွဲပေါ့နော်ရေကစားပွဲတွေကိုအမြဲတမ်းကျင်းပမယ် And similarly, in reciprocation to Krishna's love, Radharani also claims that she will come to Krishna's pond and bathe there with her sakhis, with her gopi sakhis. အဲ့ဒါကိုကြားတဲ့အခါကျတော့ရှင်မင်းသားနီးကလည်းဗာပြန်ပြောလဲဆိုတော့ငါလဲပေါ့နော်သူကလည်းပေါ့နော်သူစကီတွေနဲ့သူ့ရဲ့တကယ်ချင်းတွေအားလုံးနဲ့ခရစ်နာရဲ့ကွန်ဒါတွေကိုသူအမြဲတမ်းလာပြီးတော့ရေဆောပါမယ်လို့ဂတိပေးတယ် And so we see these ponds are now known, or since then are known as Shamkund and Radhakund. ဆိုတော့အဲ့ဒီအချိန်ကနေစပြီးတော့ရှမ်ကွန်ရာသာကွန်ဆိုပြီးတော့ပေါ်ထွန်းလာခြင်းဖြစ်ပါတယ် Shamkund is Krishna's kund, the first kund. ရှမ်ကွန်ကတော့ဒါခရစ်နာရဲ့နာမည်နဲ့ဖြစ်ခဲ့တာဆိုတော့ပထမရေအိုင်ပေါ့နော် But more widely understood and glorified in terms of appearance is Radhakund, which is Srimati Radharani's kund. ပို့ပြီးတော့နာမည်ကြီးတာပို့ပြီးတော့ချီးကျူးကြတာပို့ပြီးတော့ချီးမွမ်းငန်းဖွင့်ကြတာကတော့ရှင်မင်းသားနီးရဲ့ကွန်ဒါဖြစ်တယ်ရာသာကွန်ဒါကိုဖြစ်ပါတယ် And we see that Radhakund and Shamkund, when you read through the scriptures, we see there's many loving exchanges and pastimes that happen there. ဆရာရာသာကွန်ပဲကြီးကြီးရှမ်ကွန်ပဲကြီးကြီးကျွန်တော်ကျမ်းစာတွေမှာကြည့်မယ်ဆိုရင်အင်မတန်မှကြည်နူးစရာကောင်းတယ်အင်မတန်မှလေးနက်တဲ့ဘုရားရှင်ရှီခရစ်နာနဲ့ရာသာရာနီရဲ့ကြားထဲမှာဖြစ်ခဲ့တဲ့ဇတ်တော်တွေကိုအဲ့ဒီမှာကျင်းပခဲ့တာကိုတွေ့ရမယ် Like there's the boat festivals, the swing festivals, and so many others. ကျွန်တော်တို့ boat festival ပေါ့လေနဲ့ကျင်းပတာတို့ပြီးတော့ swing festival ဆိုတာကျွန်တော်တို့ဂျူလန်လောက်တာတို့ဒါတွေအားလုံးကအဲ့ဒီမှာပဲကျင်းပကြတာဖြစ်တယ် And so for Gaudiya Vaishnavas, Radhakund is the most super excellent of all places. ဆိုတော့ကျွန်တော်တို့ဂௌဒီယဝိရှနဝတွေအတွက်ပေါ့နော်ကျွန်တော်တို့ဒီဝိရှနဝပရံပရာမှာရှိတဲ့ဂௌဒီယဝိရှနဝတွေအတွက်ကဒီရာဇာကွန်ဟာ
ကျွန်တော်တို့အတွက်အဆင့်အမြင့်တကအမြင့်ဆုံးနေရာတစ်ခုဖြစ်တယ် And how important Radha Kunda is again described in the Nectar of Instruction. ဆိုတော့ဒီရာဇာကွန်းကဘယ်လောက်ထိအရေးကြီးတယ်ဆိုတာကိုလည်းဒီ Nectar of Instruction စာအုပ်ထဲမှာပရောဘတ်ကရှင်းပြထားပါတယ် Verse 9 of Nectar of Instruction says, ဒီပါရာ9မှာပေါ့ဗာပြောထားလဲဆိုရင် Vaikuntha Janito Vara Mutapuri Tatrapi Rasotsavat Vrindaranyam Udarapaniramanat Tatrapi Govardhana Radha Kunda Mihapi Gokulopate Premamritaptavanat Puryadasya Virajato Giritate Sevam Vivekinaka. Translation: The holy place known as Mathura is spiritually superior to Vaikuntha. ဆိုတော့ကျွန်တော်တို့သိတာပါတယ်ဆိုတော့မထူတာပေါ့မထူတာဆိုတဲ့နေရာဟာတဲ့ဒီဝိုက်ခွန်းထတက်ပို့ပြီးတော့အဆင့်မြင့်တဲ့နေရာဖြစ်တယ် Because the Lord appeared there. ဘာဖြစ်လို့လဲဆိုတော့ဝိုက်ခွန်းထတက်ပို့ပြီးတော့ဘာလို့အဆင့်မြင့်ရလဲဆိုတော့ဘုရားရှင်ခရစ်ယာန်ကိုယ်တိုင်ကမထူတာမှာငွေခဲ့တာဖြစ်တဲ့အတွက်အောင်မြင်ခဲ့တာပွင့်ခဲ့တာပေါ့နော် Superior to Mathura is the transcendental forests of Vrindavan because Krishna's pastimes took place there. အဲ့ဒီမဒူရာတဲ့ပို့ပြီးတော့အဆင့်မြင့်တဲ့နေရာပို့ပြီးတော့ဟိုဖြစ်တဲ့နေရာဟာဘာလဲဆိုတော့ဝရင်းဒါဝန်တောအုပ်ဖြစ်တယ်ဘာလို့လဲဆိုတော့ဝရင်းဒါဝန်မှာခရစ်ယာန်ကိုယ်တိုင်ကအဲ့ဒီမှာဇတ်တော်တွေအများကြီးကိုကျင်းပခဲ့လို့ဖြစ်တယ် And superior to the forests of Vrindavan is Govardhan Hill. ဆိုတော့အဲ့ဒီဝရင်းဒါဝန်တောအုပ်ထက်ပို့ပြီးတော့အဆင့်မြင့်တာကဂိုဝဒန်တောင်ဖြစ်တယ် Because Krishna raised it with his own fingers, left finger. အဲ့ဒီတောင်ကဘာဖြစ်လို့အဆင့်မြင့်လဲဆိုရင်ခရစ်ယာန်ကိုယ်တိုင်သူ့ရဲ့ဘယ်ဘက်လက်သန်းနဲ့မခဲ့လို့ဖြစ်တယ် And had many pastimes of many loving pastimes there. ပြီးတော့အဲ့ဒီဂိုဝဒန်တောင်မှာလည်းအဲ့လိုပေါ့ဒီအမတမချစ်စရာကောင်းပါတယ်ဆိုတဲ့ဇတ်တော်တွေကိုလည်းသူခင်းချင်းပြသခဲ့ပါတယ်တဲ့ခရစ်ယာန်က And then it's described that above all, the super excellent Sri Radha Kunda stands supreme. အဲ့ဒါတွေအားလုံးထပ်ပို့ပြီးတော့အဆင့်မြင့်ဆုံးနေရာမှာရာဇာကွန်းကရှိနေတယ် For it is overflooded with the ambrosial nectarian prema of the Lord of Gokul Shri Krishna. ဆိုဘာဖြစ်လို့လဲဆိုတော့အဲ့ဒီရာဇာကွန်းထဲမှာရေအိုင်ထဲမှာသူကဘုရားရှင်ရှိခရစ်ယာန်ရဲ့အမတန်မှအမျက်ရည်နဲ့တူတဲ့ချစ်ချင်းမေတ္တာတွေအားလုံးအရှံကြပြီးတော့လှိုင်းတဘိုးလိုအဲ့ဒီမှာရိုက်ခတ်နေလို့ဖြစ်ပါတယ် Where then is that intelligent person who is unwilling to serve this divine Radha Kund? ဆိုဒီလိုနေရာကိုပေါ့ဒီလိုနေရာကိုဘသူကစေပါမလို့ပဲနေနေချင်ပါမလဲ So if we try and understand this, ဆိုတော့ဒါကိုကျွန်တော်နားလည်ဖို့ကြိုးစားမယ်ဆိုရင် then we see Vaikuntha is this spiritual planet where Vishnu is found in his most opulent form. လိုက်ကွန်တာဆိုတာဒီဘုရားရှင်ဝိရှနုကအင်မတန်မှလာပတတ်ပဲတဲ့အင်မတန်မှဒီကျွဲဝချမ်းသာမှုခန်းခန်းနားနားနဲ့ရှိပါတယ်ဆိုတဲ့နေရာဖြစ်တယ် But higher than that is အဲ့လိုဖြစ် Mathura. တယ်အဲ့ဒီတက်ပို့ပြီးတော့မြင်တာကမတူတာဖြစ်တယ် Why? Because Krishna appears there. ဘာဖြစ်လို့အဲ့နေရာပို့မြင်တာလဲမတူတာကခရစ်ယာန်ကအဲ့မှာပွင့်ခဲ့လို့ဖြစ်တယ် Janmashtami is not celebrated in the spiritual world. ဂျန်နမစတမီဟာတကယ်တမ်းပြောရင်ဒီဘုရားရှင်ရဲ့လောကမှာအဲ့ဒါကိုကျင်းပခြင်းမရှိပါဘူး It's only celebrated here. ဂျန်နမစတမီဆိုတာကိုကျွန်တော်ဒီဘုံမှာပေါ့ကျွန်တော်ဒီကဘာမှာပဲဂျန်နမစတမီဆိုတာကျင်းပတာဖြစ်တယ် But higher than the place where Krishna appears ခရစ်ယာန်ပွင့်တဲ့နေရာတဲ့ပို့ပြီးတော့အဆင့်မြင့်တဲ့ဥစ္စာကပါလေ is the place where he performs his pastimes and activities, Vrindavan. ဗန္ဒာဝန်ဆိုတဲ့နေရာပေါ့ခရစ်ယာန်ရဲ့ဇတ်တော်တွေကိုကျင်းပခဲ့တဲ့နေရာဖြစ်တယ် But higher than Vrindavan is Govardhan because Krishna not only lifted it with his fingers, ဆိုတော့အဲ့ဒီနေရာပို့ပြီးတော့မြင့်တဲ့နေရာဒီပါလဲဆိုတော့ဂိုဝဒန်တောင်ဖြစ်တယ်တဲ့ဘာလို့ဆိုတော့ဂိုဝဒန်တောင်ကခရစ်ယာန်ကိုယ်တိုင်မာခဲ့တဲ့နေရာဖြစ်တာတခုတည်းမဟုတ်ဘူး but Krishna with his cows and his cowherd boyfriends are found roaming and running around Govardhan with their footprints. ခရစ်ယာန်ပါဝင်ခရစ်ယာန်နဲ့ကိုပါတွေခရစ်ယာန်နဲ့နွားတွေသူတို့တွေအားလုံးကအဲ့ဒီဂိုဝဒန်တောင်တစ်ခုလုံးကိုပတ်ပြီးတော့ပြေးခဲ့ကြတဲ့နေရာတွေဖြစ်တယ် And there are many pastimes describing the exchange between Krishna and the gopis there too. ဆိုတော့အဲ့မှာခရစ်ယာန်နဲ့ကိုပြီးတွေကြားထဲမှာရှိတဲ့နောင်ပွဲမှုဇာတ်လမ်းတွေလည်းအများကြီးဖြစ်ခဲ့မှုတယ် But even greater than Govardhan is Radha Kund. အ
အဲ့ဒီ Govindam တက်ပို့ပြီးတော့အစင်မြင့်တာကပါလေရာဇာကွန်းဖြစ်ပါတယ် where the love of Krishna overflows into the Kund called Shyam Kund, and Radharani's love for Krishna overflows in the name of Radha. ဆိုတော့ဘုရားရှင် Krishna ကနော်ရာဇာနီပေါ်မှာထားတဲ့နော်မေတ္တာဟာရာဇာကွန်းတဲ့ကိုရေဒီလိုမျိုးစီးသွားတာဖြစ်တယ်ရှိမတိရာဇာနီက Krishna ပေါ်မှာထားတဲ့မေတ္တာဟာရှမ်ကွန်းတဲ့ကိုရေဒီအနေနဲ့စီးလာတာဖြစ်တယ် And even when we look at Chaitanya Leela, ဆိုတော့ကျွန်တော်ကျိတ္တနမဟာပရဝုရဲ့ဇတ်တော်မှာကြည့်မယ်ဆိုရင်လေ Mahaprabhu sent many of his associates to Vrindavan to excavate different pastime places. မဟာပရဝုကနော်သူ့ရဲ့တပည့်တော်ကတွေအများကြီးကိုဗြဟ္ဒာဝန်ကိုပို့ပြီးတော့နော်နေရာတွေအားလုံးကိုတူးဖော်ခိုင်းတာတွေရှိတယ် But Mahaprabhu himself came to rediscover Radha Kund and Shyam. ဆိုတော့တခြားသူတွေကိုတခြားနေရာတွေကိုတူးဖော်ဖို့သွားခဲ့ပေမဲ့ဒီရာဇာကွန်းကိုတော့နော်မဟာပရဝုကိုယ်တိုင်ကလာပြီးတော့ဒီနေရာကိုရှာဖွေတွေ့ရှိပြီးတော့ပြန်ပြီးတော့တူးဖော်ခဲ့တာဖြစ်တယ် And as far as I know, there is no other pastime place that Mahaprabhu rediscovered. ဆိုတော့ပရဝုကြီးတည်တဲ့လောက်ကိုကြည့်မယ်ဆိုရင်တော့တဲ့မဟာပရဝုကိုယ်တိုင်ပြန်ပြီးတော့တူးဖော်ခဲ့တဲ့နေရာဆိုတာတခြားနေရာမရှိဘူးပေါ့နော် And that's how glorious Radha Kund, Shyam Kund are to the heart and life of Mahaprabhu himself. ဆိုတော့ဒါကြောင့်ဒီရာဇာကွန်းရှမ်ကွန်းကမဟာပရဝုရဲ့အသက်လို့ပြောလို့ရတယ်ပေါ့နော်မဟာပရဝုအချစ်ဆုံးနေရာတွေပေါ့ And so, who is that person who would not take shelter of or serve Shrimati or serve Shri Radha Kund? ဆိုတော့ဒီလိုနေရာမျိုးကိုပေါ့နော်ဒီလိုရာဇာကွန်းလိုမျိုးကိုတဲ့ဆေးပါမလုပ်ချင်တဲ့သူကမ္ဘာပေါ်မှာဘယ်သူရှိပါဦးမလဲ And I'll end by sharing a very small little piece that I heard in the glories of Govindam in seminars I've been just having the past few weeks. အခုပရဝုကြီးက seminar တစ်ခုတက်နေတာပေါ့နော်အဲ့ဒီ seminar ထဲမှာသူကြားခဲ့တဲ့ဥစ္စာလေးပြောပြီးတော့အဆုံးသတ်ပေးပါမယ်တဲ့ It's described that Bhaktivinoda Thakur, Bhaktivinoda Thakur က who is a great scholarly acharya, တကယ်တမ်းပြောရင်သူကတကယ်ဟွာပေါ့ဒီပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ပေါ့နော်တကယ်ဒီစာပေထဲမှာဆိုကြံ့ကန်တဲ့အကျော်မပုဂ္ဂိုလ်ပေါ့ materially, he was one of the greatest magistrates of India. တကယ်တမ်းပြောရင်လောကီဘက်မှာကြည့်မယ်ဆိုရင်လည်းသူဟာအိန္ဒိယမှာတကယ်ထင်ပေါ်ကျော်ကြားပါတယ်ဆိုတဲ့တရားရေးဝန်ကြီးတစ်ယောက်ဖြစ်တယ် He was the most learned personalities of his time. အဲ့ဒီခေတ်မှာဆိုရင်သူ့လောက်ပညာရှိတဲ့လူဟာရှားရှားပါးပါးဟုတ်တယ်သူအဲ့လောက်တော်တယ် He would come to Sri Radha Kund for 4 months and simply serve by sweeping the Kund daily. အဲ့ဒီလိုပုဂ္ဂိုလ်တူပုဂ္ဂိုလ်မြတ်ဖြစ်တဲ့ဘာသာ Bhaktivinoda Thakur ကဒီရာဇာကွန်းကိုလေးလတိလာပြီးတော့အမြဲတမ်းမလုပ်လို့ဆိုတော့ဘာမှမလုပ်ဘူးသူတပြက်စီးပဲလဲတယ်တန်ရှင်းရေးပဲလုပ်တယ် So when such a great personality like him will simply perform such a humble service at Sri Radha Kund, ဆိုတော့ဒီလောက်ကြီးမြတ်တဲ့ပုဂ္ဂိုလ်တွေပေါ့နော်အဲ့လိုလူတွေကလာပြီးတော့ဒီရာဇာကွန်းကိုဒီလိုစေပါလုပ်တယ်ဆိုရင် then we can understand that the summum bonum of all of our devotional service is to take shelter of Sri Radha Kund. ဒါဆိုရင်ကျွန်တော်တို့နားလည်တဲ့တယ်ပေါ့နော်ကျွန်တော်တို့အားလုံးရဲ့နောက်ဆုံးပန်းတိုင်ကျွန်တော်တို့လုပ်ရမယ့်ဥစ္စာဟာဒါမှရာဇာကွန်းကိုခိုးလုံပြီးတော့ရာဇာကွန်းကိုစေပါလုပ်ဖို့ပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့အနေနဲ့နားလည်လို့ရပါတယ် So then there, Hare Krishna, Krishna Krishna, Hare Hare, Hare Rama, Rama Rama, Hare Hare. Thank you so much, Prabhuji. So we can have some 1 or 2 questions from the devotees. Any questions? Yes. Comments are also fine, bro. Yes, bro. Comments are also fine. No. Any question? Major လူရှိရင်ပြောပါကျွန်တော်ဘာသာပြန်ပေးပါမယ်။ဒါမှမဟုတ်လဲဟို chat box မှာရေးလိုက်လဲကျွန်တော်ပတ်ပြီးတော့ဘာသာပြန်ပေးပါ Okay, one devotee is asking, the devotee beside me, he is asking
that the Radha Kund is very much exalted, but still, we don't have this desire to serve Radha Kund for now. So why this is happening like this? It's a wonderful question because I'll during just explain what I. So ဒီမှာဘတ်တာတယောက်ကဗာမိတာလဲဆိုရင်ဟိုပါဘောရာသာကွန်းကလည်းတော့မြင့်နေပေါ့နော်ဒါပေမဲ့ကျွန်တော်တို့အဲ့ရာသာကွန်းကိုစေပါလုပ်တဲ့တော့ဘာဟုတ်ကိုကျွန်တော်တို့မှမရောက်လာသေးဘူးပေါ့အဲ့ဒါဘာဖြစ်လို့လဲ It's a very nice question because on the one side we can see that maybe we don't appreciate or love Radhakund and the pastime places as much as the great acharyas. ဆိုတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီအာချာရယာတွေလောက်ပေါ့နော်ဒီဟာကိုကျွန်တော်တို့တည်တည်ကြကြလေးလေးနက်နက်နားမလဲသေးလို့လည်းဖြစ်နိုင်ပါတယ်တဲ့ Maybe it's because we don't have the appreciation or the realization that the acharyas have got. ကျွန်တော်တို့ကဒီရာသာကွန်းနဲ့ပတ်သက်ပြီးတော့အာချာရယာတွေရဲ့ဟိုပါပေါ့လက်ခံမှုတွေလေးနက်မှုတွေကိုကျွန်တော်တို့ကထိထိရောက်ရောက်တည်တည်ကြကြမလေးလာတော့မသိရှိသေးတာလည်းဖြစ်နိုင်ပါတယ်တဲ့ But something I heard in a class just before this class ဒီ class မှာတိုင်းပြီး class ကလည်းပရိုကြီးကြားခဲ့တဲ့ဥစ္စာပေါ့နော်အဲ့ဒါပြောပြပါမယ်တဲ့ is that what we're missing is the longing, is the lolium, the greed to enter these places. ဆိုတော့ကျွန်တော်တို့မှာမရှိတဲ့ဥစ္စာဘာဖြစ်နေဆို lolium ပေါ့ greed ပေါ့တော့လောဘပေါ့အဲ့လောဘကမရှိဘာလောဘလဲဆိုတော့ဒီလိုနေရာတွေကိုကျွန်တော်တို့သွားရမယ်ဒီလိုနေရာတွေကိုကျွန်တော်တို့စီးကပ်ရမယ်ကိုယ်ဝယ်ရမယ်ဆိုတော့စေပါလုပ်ရမယ်ဆိုတော့ဒီလောဘကကျွန်တော်တို့မှာမရှိဘူးဖြစ်နေတာ And that longing comes when we have fixed up sincerity and seriousness in our Krishna consciousness. ဆိုတော့အဲ့ဒီဥစ္စာကိုကျွန်တော်တို့ကနော် Krishna နုဒတိမှာ seriousness ပေါ့နော်လေးလေးနက်နက်နဲ့ကျွန်တော်တိဆောက်ဖို့လိုပါတယ် Both are required for us to enter any spiritual meditation. တော့ဒီဟာတွေအားလုံးကကျွန်တော်ဒီလောကုတ္တရာပေါ့အာယုံပြုမှုတော့ဒါတွေအားလုံးအမြဲလိုပါတယ် Seriousness can be a flickering thing. seriousness ကိုခေါ်တဲ့လေးနက်မှုဆိုတဲ့ကိစ္စတစ်ခုကတခါတလေကျရင်ဖြစ်လိုက်ပြောက်လိုက်ဖြစ်လိုက်ပြောက်လိုက်ဖြစ်တတ်ပါတယ် Sometimes we will see children are very serious about building a castle in the sun. Do you have beaches in mind? You do, right? yes Okay. yes so တခါလေကျရင်ကလေးတွေကိုကြည့်ရင်ဒီကမ်းခြေမှာပေါ့နော်တဲနဲ့ရဲတိုက်ကိုစောက်ရတာကိုသူအသေးအတန်လောက်ကြတယ် But then after a little while, they'll give it up. လောက်ကြမယ်ခဏနေကျရင်တော့ဘာလုပ်မလဲပြီးမလုပ်ကြတော့ And that's why sincerity is also required. ဒါကြောင့်ဘာလို့လဲဆိုတော့ seriousness တခုတည်းမဟုတ်ဘူး seriousness ဆိုတာကတော့ကျွန်တော်တို့လေးလေးနက်နက်လုပ်တာ serious ဆိုတာတဲတန်လုပ်တာ sincerity ဆိုတာလေးလေးနက်နက်လုပ်တာအဲ့ဒါလေး Day after day, we will keep trying to achieve what we're set to achieve. ကျွန်တော်တို့ဒီနေ့စဉ်ပေါ့နော်ဒီနေ့နောက်နေ့ကျွန်တော်အများအားစူးစမ်းနေရမယ်ဒီလိုမျိုးဖြစ်လာ In the nectar of instruction, we see utsaha, nishrayad, and dharya. တော့ net of instruction မှာလည်းပါတယ်ပေါ့နော် Ustea ဒါidea ဆိုတော့၃ခုပါပါတယ် Our sincere and serious practice needs to be with enthusiasm, with endeavor, and with patience. စိတ်ဝင်စားမှုရှိရမယ်အားထုတ်မှုရှိရမယ်ပြီးရင်ဟိုပါပေါ့ enthusiasm patience စိတ်ရှည်မှုလည်းရှိရမယ် And in that way, we can pray daily, hourly, every minute, every moment, that may we develop even a drop of love that the acharyas have. ကျွန်တော်တို့ကဒီလိုမျိုးပေါ့အာချာရယာတွေထားခဲ့တဲ့မေတ္တာတစ်ပေါက်လောက်ပဲဖြစ်ပေါ့နော်ကျွန်တော်တို့ရဖို့တော့ကိုနေ့စဉ်ဆုတောင်းရမယ် I have no realization in this. I am trying to beg for that love, that mercy, just like everyone else. ဆိုတော့ Prabhu ကြီးကတော့သူ့ကိုယ်သူနှိမ့်ချတဲ့အနေနဲ့ပြောတာပေါ့နော်သူကတော့ဘာမှအဲ့လိုမျိုးတွေနားလေလို့ပြောတာမဟုတ်ပါဘူးတဲ့တကယ်တမ်းပြောသူလည်းအဲ့လိုပဲအာချာရယာတွေရှိရမေတ္တာကိုသူလည်းတောင်းခံနေတော့မှာပဲ But I have faith in the living acharyas like the saints of today and the acharyas of the past. ဆိုတော့ဒါပေမဲ့သူ့မှာတော့ဘာရှိလဲဆိုတော့သူယုံကြည်မှုပေါ့နော်ဘာယုံကြည်မှုရှိလဲဆိုတော့အရင်ကအာချာရယာတွေဟိုမှာရောအခုတက်ရှိတင်ရှားရှိနေပါတယ်ဆိုတော့သူတော်စင်တွေပေါ်မှာဟိုသူ့မှာယုံကြည်မှုအပြည့်ရှိပါတယ် And by their mercy, may all of us grow in our bhakti.
ဆိုတော့အဲ့လိုသူတို့တွေရဲ့မေတ္တာနဲ့ကျွန်တော်တို့ဘဝမှာကျွန်တော်ပို့ပြီးတော့ဟိုဖြစ်လာမှာပေါ့နော်အဲ့လိုမျိုး Hare Krishna. So Prabhu it is not a comment or it is not a question but I just want to share something uh, because one time because when I was a neophyte devotees now still I am a neophyte but still it's a long time back uh, I was talking to my senior I was talking to my Siksha guru and all. So when that Radhakund topic come, what happened is that people take it as a shortcut. Radhakund is like a shortcut to purification. Like we just go to get some sprinkle of water, or we do some go do the some puja, or we just serve the Radhakund, and then just like that we get purified. So so that my Siksha guru was telling that. Do you think that bhakti is that easy? You think that just by going to Radha Kund, just bathing in the Radha Kund, just by going to do some service in the Radha Kund, your sin all will go away? And you think that you will become a high level in bhakti? I think not. He was saying. So that time I don't understand that mood he was saying. But later, slowly by reading the Prabhupada books and all, it is much more deeper understanding we need to even go and do the service of Radha Kund, as far as I understand, like Acharya, like Bhakti Vinod Thakur, they are going and doing this kind of service. Is that it's their level, not that we can imitate, or we can just go as a shortcut to get the mercy and just we can purify it and like that. So, just this whole class, revive my memory about that. So thank you very much, and it's a wonderful, experience. When you were describing all the teachers, I was thinking that my experience in the Govardhan, my experience in the Radha Kund. So we just went around Vrindavan just because of you. Thank you. So I any have a question? question. Yes. I have a question. Go with me. Can I ask Prabhuji? Yes, မေးပါသမီးမေးပါဗမာလိုမေးလိုက်ရတယ်ဆရာပြန်ပြောပေးမယ်ပြော Okay. ဟိုလေသမီးဗမာလိုပဲပြောလိုက်မယ်နော် ပြော Prabhuji လိုက်ပြောပြော သမီးတို့ Krishna ကိုနားလည်ဖို့ကြိုးစားနေတဲ့အချိန်မှာ Krishna purify most purified person, but why he try to purify himself again? I just want to know about him. So I know this is a little bit silly question, but can I know if it's okay? So ဆို Krishna ဒီတဲ့အဖြူစင်တကအဖြူစင်ဆုံးပေါ့နော် तू ကဘာကြောင့်ဖြူစင်မှုစူးစမ်းရတာလဲတဲ့မိကွန်း yeah. So why would Krishna, who is Om Purnamada Purnam, he is complete and perfect in all regards, why does he need to purify himself? Yeah, but we are steady soul, I know, but he is the most purified person. But why he try to purify himself? Sometimes doubt is coming into my mind. That's why small leaders are a little bit difficult to know. There is some mysteries, I think. So the question is, my response in question is, did Krishna try to purify himself, or was he forced to take a bath in all the holy tirthas? ဆို Because the Krishna က သူ့ကိုသူဖြူစင်အောင်လုပ်ဖို့တဲ့ဆိုင်ရင်သူ့ကိုအတင်းကရောအဲ့လိုအဖြစ်ကိုတွန်းပို့လိုက်ကြတာဖြစ်တယ်။ကိုပီးတွေကအဲ့ဒါမလုပ်ရင်သူလက်ကိုမခံတော့ဘူးသူက he tried to explain to the gopis that this bull was a demon. သူရှင်းပြတယ်ကိုပီးတွေကိုဒီဘလူးကဒါဘလူးဟုတ်တယ်တဲ့နွားမဟုတ်ဘူးဒါဘလူးဟုတ်တယ် In other pastimes, we see Krishna is trying to show his friends and his mother, look, I am God. တခြားဇတ်တော်တွေမှာလည်း Krishna တခါလေပြတယ်လေသူကသူဘုရားဆိုတာသူတငယ်ချင်းတွေသူ့အမေကိုပြတယ် But what does Mother Yashoda do? ယေရှုသမသားကဘာလို့လဲအဲ့လိုပြတဲ့ခါကျတော့ If you're God, then I'm God's mother.
သူ့ဘုရားဘာပြောလဲနော်မင်းကဘုရားဆိုရင်ငါဘုရားရဲ့အမေဟုတ်တယ် And so even the gopis would never believe Krishna is God. ကိုပိတယ်လုံးဝမယုံဘူးခရစ်ယာန်ဘုရားဆိုတာ And so if Krishna tried to say, I am God, I am all pure, တကယ်လို့ခရစ်ယာန်ကငါဖြူစင်ဆုံးနော်ငါဘုရားလို့ပြောရင် then all the gopis would do is laugh at him. ကိုပိတယ်ဘာပြောလဲဆိုကြည့်ပြီးရီးမှာဟာဟာဟာဆိုပြီးရီးမှာတော့ And so Krishna wasn't trying to purify himself through the pastime. တကယ်တမ်းကတော့ဒီဇတ်တော်မှာခရစ်ယာန်ကသူ့ကိုယ်သူဖြူစင်အောင်နော်လှုပ်တာမဟုတ်ပါဘူးတဲ့ It was, we can see it's in two ways. It was an opportunity to showcase his magnanimity to us. ဆိုတော့ဒါဟာခရစ်ယာန်ကနေပြီးတော့သူ့ရဲ့သဘောထားကြီးမြတ်ပုံပေါ့အဲ့ဒါကိုသူကအခွင့်အရေးတစ်ခုအနေနဲ့ယူပြီးတော့လူတွေအားလုံးသိအောင်ပြလိုက်တာဟုတ်တယ် And the internal reason was to experience that exchange, that rasa with the gopis. နောက်တဲ့နော်အရေးကြီးဆုံးတော့ပို့ပြီးတော့အရေးကြီးတဲ့အကြောင်းပြချက်တစ်ခုကတော့သူကဂိုပီးတွေနဲ့အခုနလိုပေါ့ဒီပေါ့နောင်ပွဲမှုတစ်ခုကိုသူကပို့ပြီးတော့ဇတ်တော်တစ်ခုအနေနဲ့ကျင်းပကြတာဖြစ်တယ် Krishna is God outside of Raj. ခရစ်ယာန်ဒီဗရဂျဘူမီလို့ခေါ်တဲ့ဗြဟ္တာဝန်ရဲ့အပြင်မှာပဲဖယ်ရဖြစ်တယ် But in Raj, နော်ဗြဟ္တာဝန်မှာဆိုရင်တော့ he's just a small blue boy. သူကနော်တကယ်နော်ဒီအပြာရောင်ကောင်းလေးပဲတဲ့ And that's how all the Vrajvasis see him. သူတို့အိမ်မှာရှိတဲ့ဗရဂျဘာစီတွေကတော့သူကအဲ့လိုပဲမြင်ကြတယ် Hare Some Krishna. point out. ဟရေခရစ်ယာန် Thank you, Prabhuji. Thank you, Prabhuji. Thank you very much. So,အားလုံးကျေးဇူးတင်ပါတယ်. It is a time for deep thought. So, everybody, take their time and come inside and listen and relish the pastime. Thank you very much. And we would like to thank His Grace Bhaja Govindam Prabhuji. And I know that he is just outside the class and giving time to us for, in the Kartik month. It's a very busy time for him. But still, he spares some time to share the very wonderful pastime with us. Thank you very much, Prabhuji. And we would like to again and again ask for you to torture you in a sense that to give class for us frequently. Thank you very much. Hare Krishna. Tandopran. Hare Krishna. Artya kalpatriya sakripa sindhu vaivach. Vadidanam bhavanebhyo vaishnavebhyo namo namah. Andakuri vaishnavebhyo. Hare Krishna. So အားလုံးပဲမင်္ဂလာပါမနက်ဖြန်မနက်9နာရီမှာHis Grace Bimala Prasad Prabhu ရဲ့ class ရှိပါတယ်သူကလည်းအင်မတန်မှတော်တဲ့ပရမကြာရီတယောက်ဖြစ်ပါတယ်ကျေးဇူးပြုပြီးတော့မနက်ဖြန်မနက်9နာရီမှာတက်ပြီးဖို့မြတ်တာရခင်ပါ Hare Krishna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 .